တရုတ်ပြည်မကြီးအနေကတင်းငယ်တဲ့ရှစ်တန်းကျွန်းတစ်ခုပေါ်ရှိတဲ့တပ်တွေကိုတရုတ်ရဲ့အရက်ဖက် drone တွေဝင်ရောက်မှုနဲ့ပတ်သက်ပြီးပြင်းပြင်းထန်ထန်တက်လှမ်းထားကြောင်းထိုင်ဝမ်ကဧပြီလ2ရက်အင်္ဂါနေ့ကပြောကြားလိုက်ပါတယ်။ထိုင်ဝမ်ကိုတရုတ်က၎င်းရဲ့ပိုင်နက်နယ်မြေအဖြစ်သတ်မှတ်ထားပြီးအင်အားသုံးပြန်လည်တင်းယူသွားဖို့ချိန်ချောက်ထားပါတယ်။ထိုင်ဝမ်ကျွန်းတစ်ဝိုက်မှာနေစဉ်နဲ့အမျှရောက်ရှိနေတဲ့တရုတ်စစ်လေယာဉ်တွေစစ်သင်္ဘောတွေနဲ့စီးရဲအရာဖိအားပေးမှုတွေအပြင်အစွန်အဖျားကျွန်းတွေပေါ်ကတပ်ဖွဲ့ဝင်တွေကိုအရက်ဖက်နဲ့အမြင်မသိ drone တွေရဲ့စောင့်ကြည့်နှောက်ယှက်မှုနဲ့ရင်ဆိုင်နေရပါတယ်။တရုတ်ဘက်က drone တွေမကြာခဏကျူးကျော်ရန်စနေတဲ့အတွက်အာဒန်ကျောမှာတက်ဆွဲထားတဲ့တပ်ဖွဲ့တွေကိုသတိကြီးကြီးထားစောင့်ကြည့်သွားဖို့တက်လှမ်းထားကြောင်းထိုင်ဝမ်စစ်တပ်ကထုတ်ပြန်ခဲ့ပါတယ်။တရုတ်ကိုင်ဝရန်ကနေ5ကီလိုမီတာပဲဝေးတဲ့အာဒန်ကျောဟာထိုင်ဝမ်ရဲ့ရှေ့တန်းကင်မင်ကျွန်းစုရဲ့ဒစိမ့်တစ်ပိုင်းဖြစ်ပါတယ်။